အထက်ပါတာဒကကိုကြည့်လျင်သူတို့တွင်မြန်မာစကားကိုနားမလည်၍မဟုတ်မြန်မာစာကိုမရေးတတ်၍မဟုတ်နားမထောင်တတ်သောကြောင့်မရလိုက်ခြင်းဖြစ်ကြောင်းသိသာနေပါသည်နောက်တစ်ခါထပ်ပြီးပြောလိုက်သောအခါတွင်သူတို့တွင်သေချာနားဆောင်ကြသည်တချို့မိန်းကလေးများကတော့ကျွန်တော်တားမြင်နေသည့်ကြက်ကပဲခိုးကြောင်ခိုးဝဲခဲတံကလေးနဲ့တို့ကတို့ကမှတ်ရှင်တတ်ကြသေးသည်ထိုကဲ့သို့တစ်ခါထပ်ပြီးနားထောင်ပါလျင်နဲ့နားမထောင်တတ်သောကြောင့်မိတို့သောချွေရင်ချက်များပေါ်ပေါက်လာရသည်ကိုသူတို့အရေးအသားတွင်တွေ့ရအောင်မည်ပထမဦးဆုံးခေါင်းစဉ်နှင့်ပတ်သက်ပြီးပြောပြအောင်မည်ခေါင်းစဉ်တက်ပြီးရန်ခိုင်းလိုက်သည့်ရည်ရွယ်ချက်ကပုံပြင်အနှစ်သာရကိုရှာတတ်ရန်နှင့်ထိုးအားဖို့ကိုအတူဆုံးပြန်ပြောတတ်ရန်ဖြစ်သည်စာဖတ်သူကတော့ပုံပြင်ကိုရောပုံပြင်ဤအားဖို့ကိုရောကောင်းစွာနားလည်နေပါပြီသူတို့ပေးထားသောခေါင်းစဉ်များကိုကြည့်ပါအောင်သူတို့တထွေဤစွမ်းရည်ကိုမှန်းဆနိုင်လောက်ပါသည်သူတို့ခေါင်းစဉ်များသည်1ရှေ့တစ်ဖက်အပြက်ခံလိုက်ရသူ2ကောင်းကွက်လေးတစ်ခု3အပြိုနဲ့အလောက်4ကန်ဆိုးကန်ကောင်း5အကောင်းမြင်5အကောင်းမြင်သမား6အစိုးလေးကအကောင်းစသည်တို့ကဲ့သို့သောခေါင်းစဉ်တွေဖြစ်သည်တခါတည်းရန်ဒီထေကပဲ ग्वा တီ ग्वा ကြနိုင်သောခေါင်းစဉ်မျိုးတွေတောင်ပါတတ်သေးသည်စာဖတ်သူကကျွန်ုပ်နေရာမှာရောက်နေပြီးဆရာတယောက်အနေနဲ့အကောင်းဆုံးခေါင်းစဉ်ကိုရွေးပါဆိုလျက်မိသည့်ခေါင်းစဉ်ကိုရွေးရှင်မိနီခေါင်းစဉ်အတွက်အမှတ်ပြတစီပေးမိဆိုလျက်အောက်မှတ်ကဒိမတ်ဖြစ်သည်ထိုခေါင်းစဉ်များအတွက်တင့်ညိုသောအမှတ်များကိုပေးပါဆိုလျက်မိသည့်အမှတ်များကိုပေးရမည်နီထိုသို့မဟုတ်ပဲစာဖတ်သူကဌာနကြီးတစ်ခု၏အကြီးအကဲတယောက်ဖြစ်နေပြီဆိုပါစို့သူတို့ထေကနှစ်ယောက်ကိုရွေး၍အလောက်ခံထားရမည်ဆိုလျင်မိသူကိုရွေးရှိခံထားမည်နီစဉ်းစားကြည့်စီခြင်းသည်သူတို့ပြန်လေရေးသားထားသောပုံပြင်တို့ကိုလည်းကြည့်ကြပါအောင်ကျောင်းသားတက်တခါတုန်းကလူတယောက်ရှိတယ်အဲ့လူကဘယ်နေရာမှမစိုးကောင်းတဲ့နေရာရှိတာကြီးပဲလို့ပြောလို့ရှိတယ်တနေ့မှသူဟာမော်တော်ကားနေမိလို့ခြေထောက်တစ်ဖက်ကျိုးသွားတယ်ဆေးရုံတက်နေစမှာတငေချင်းကသူ့အတွက်ပန်းသီးငပြိုးသီးတို့လို့စောက်စရာတွေယူသွားပြီးလူမမာသွားမိတယ်သူကတော့ဘာမှစိတ်မညစ်ပါဘူးတငေချင်းတွေကဘယ်နေရာမဆိုကောင်းတဲ့နေရာရှိတယ်ဆိုလို့ဒီလိုဖြစ်လာမှတော့ကောင်းနိုင်သေးရဲ့လားလို့မေးကြတော့ဒီတော့သူကဘာပြုလို့မကောင်းရမှာလဲအခုဆိုရင်ငါဟာဖနဲ့တစ်ဖက်ပဲစီရတော့မယ်လို့ပြန်ပြောလိုက်တယ်ကျွန်တော်ပုံပြင်ပြောခဲ့စဉ်ကဘယ်နေရာဘယ်ကိစ္စမဆိုရှာတဲ့ကြည့်တဲ့ရင်ကောင်းတဲ့အကွက်ကလေးတစ်ခုတော့တွေ့ရတာကြီးပဲဟုပြောခဲ့သည်သူတို့တတိမပြုမိအောင်သုံးနေရာတွင်ပြီးပြောခဲ့သည်ယခုကျောင်းသားရေးသားထားသည်ကဘယ်နေရာမဆိုကောင်းတဲ့နေရာဟုရေးထားသည်လုံးဝမှားယွင်းနေသည်ဟုဆိုတာတော့လေအလွန်ဝေဝါသောစကားဟုဆိုနိုင်သည်ကျောင်းသားပေါ်တိုင်းကတိကျပြတ်သားစွာနားထောင်ယူငယ်လက်ကျင့်မှုမရှိသောကြောင့်ဖြစ်သည်အသိမရှင်း၍အတွေးမရှင်းအတွေးမရှင်း၍အရေးမရှင်းသည့်သဘောဖြစ်သည်ကျွန်တော်ပြောခဲ့စဉ်ကခြေထောက်တစ်ဖက်ကိုဖြတ်ပြက်လိုက်ရသည်သူရေးလိုက်သည်ကခြေထောက်တစ်ဖက်ကျိုးသွားသည်ဤအမားကတော့အတော်လေးအရေးကြီးသည်ခြေထောက်ကျိုးရုံများဆိုလျင်ဖနှက်မစည်းနိုင်စရာအကြောင်းမရှိပဲထို့ကြောင့်ပုံပြင်အဆုံးသတ်နဲ့ပုံပြင်အာဘိုတို့ကိုဖျက်ဆီးပြစ်သလိုဖြစ်၍သွားသည်အကျိုးအကြောင်းချိတ်ဆက်တို့၏အ낵ကိုလည်းမသိကြောင်းထင်ရှား၍နေသည်စပြစ်သည်များကိုလူမမာမေးရန်ယူသွားကြောင်းကျွန်တော်ထည့်၍ပြောခဲ့သည်ဤအချက်မှာပုံပြင်အတွက်အရေးကြီးလာသည်တော့မဟုတ်ပေအတော်ဆုံးပြောရလျင်ခြံထားခဲ့၍ရသည်အရေးပါသောအချက်ကိုခွဲခြားသိနိုင်စွမ်းရှိရန်ဖြစ်လေသည်ကျွန်တော်ပြောခဲ့သည်ကငါအဖို့ဖနှက်တစ်ဖက်အတက်ရတက်တာသွားတာပေါ်ဟူ၍ဖြစ်သည်ကျောင်းသားကဖနှက်တစ်ဖက်ပဲစီရတော့မယ်ဟုရေးလိုက်သည်ကျွန်တော်ဤမူရင်းပုံပြင်တွေကစကားလောက်လေးနက်မှုမရှိသည့်အပြင်အတိတ်ပေကရွေ့လျားသွားနိုင်သည်ဖနှက်တစ်ဖက်ပဲစီရတော့မယ်ဟုတော့ပြောစကားမှာပြောသူဤလေတန်နှင့်ဟန်ပန်ကိုလိုက်၍
one day one time, you do the garlic pin 90, one day you build those garlic pin 90, one day you build those garlic pin 90, told you a comba cup, mean jim pin 90, a sober cup, mean jim pin 90, Janda legion can pit doja, your hand name me yibi, she hanguda, a tongue you yammy pity, todo, two shakado, a yimji labe, a yiji diga, a yiji di shamyane, a yimji di sakalomiago, shaw you. Pa'ang, mayita chin bin piti, yi chang da di, miyama pata saka go, kaung swa piyoso nang chin, yi nang chin, nali nang chin piyo pa di, taniya piy, na thang, piyo, pat, yi nang swa shi ni bi, yi amwa miyo di, pa la chin ma, pata saka swan chin mu, nepa chin chang, piy mi hu suya mi, tu se ko, tin chang li chin piya, miya swa, lo an li bi hu su nang di. Now the yago chiba oh, chong da ni. The kaga, lu de yadi, balunia mumma repipi. Yin day, gong la de kube. Gong la de kudo, dinna in da behu, biole shiti. The nidri, moto kaboga, lencha yu, chit out the pet, chalayadi. Do it the nejim yaga, togeto, chit out the pet, chalayadi ma. Gong la in the yella, hu mijaya. Gong la bo, kusu ye. Naha, panet the pebe. Tayarome, who can be like the Ijong Dagado, Caboga, Linjalo, who ye like the Ito a mamu godo, Masandobe, the Yautamu, Mandija di Tapiati, Tusantima, Panetta Pepe, Ta who do Sagafiati, Naga, Taine Dago, Makuimubia, Jumi Nitala, who down, Sawesawa, Pimidi, now Jame Yadri, the Sharpi Bitata, Yoso Yunda Maka, then she had it, Panetta Bomba. Lopia like Diddy. Tibaliene, dare who you do the elderly. Bala Samimu, and old Niddy. Nima Kalimia Pitita, Chupanane, a drandle in Machina Doja. Panet, a G, Daya Digo, Flammy Yambi, Pietoja Yetala, who Amiadi. Jang Dado, Bellunia Gaisa Mumuso, Shada Gijaye, Gongwe the Kudo. Do ya some ye babe who purely chido, Ludaya, God I can ya you. Shut out the pet, Chalayado a car, do my swim yaga. E gaysa a duet, Gongwe, do nine badi la who mejaya do. Todu, Pianpila dima. Panet the pet, a daya, tata da dabo, who the dee. Tojonga e, ye da piso jago, Palayado a car, Genoma. Ito do janda muli. Shiva did a lahu. Oh, when young me chim chimidi. Jano goran yali. Do take gong on shinango. A do kami hu timidi. E santa mumugo. Janda. Naya de su. Chaya de su. Satipi. De ya jo cat. Santa gebuya. A tepa a pimugo. Shinangu. Janda. De yaw dali. De gebudi. De niapi. De yama de yawlata. Shasha papa de nindo, jandam yu chedi who, you san nindi. Jano, samba a dan de api. Shilia nimi godo, jano didi, di can be payan, damban badi. Now bombi in the kugu, the sin denbi, send that lejinji biandi, but a ma bombi in the, a ningi boy, kasikaliba, bayu ladi. Sapatu, the deep you me limi, janoma, bombi mia, sinza yushi yadiga. ไตเล่มเลยล่ะอเมียตุงาจาบูนาวาชินีปิตาปုံเพียงเล่มเพียอะตะดิปิยะเตติตรุเตปิตาဖြစ်နေလေကျွန်တော်ပြောတည်ကိုနားထောင်ပြီပြန်ရေးခြင်းမဟုတ်တော့ပြေရခင်တေးကသိပြီးကြောင့်ပြန်ရေးခြင်းတာဖြစ်ပြီးနားထောင်မှုစွမ်းရည်ကိုအကဲဖြတ်ရန်ခက်သွားမိဖြစ်သည်ဒုတိယပုံပြင်ကလေတခါတုန်းကတချေးကြီးတယောက်ရှိသည်သူ့မှာလေတဦးတည်းသောသမီးတယောက်ရှိသည်. ဒီသမီးလေးကယုတ်ကလေးကလေးချော့အပြုတ်စုံနေထိုင်ကလေးကလေးလိမ္မာရေးချရှိနေတော့သူ့ကိုလက်ဆက်ရှင်နေသူတွေကတပုံတပင်ကြီးပေါ့တထေးကြီးကလည်းသူ့သမီးလေးအဖို့ပစ္စည်းဥစ္စာရတနာရွှေငွေထက်ပြည့်ပြည့်စုံစုံကရှိနေပြီမို့တထေးသားအရာရှိအရာခန်းဆိုတာတွေအဲ့ဒါတွေထက်ဉာဏ်ပညာရှိတဲ့သူတွေနဲ့တာဥစ္စာပေးခြင်းနဲ့ဉာဏ်ပညာဆိုတာကလေစာပေးကျမ်းဂန်တွေကို အလို့အကျွတ်ကျန်နိုင်မှန်နိုင်ုံနဲ့ပြီးတာမဟုတ်ဘဲကိုဒီတော့ဉာဏ်ပညာရှိသူကိုဘယ်လိုရွေးရမလဲဆိုတာကိုအမျိုးမျိုးစဉ်းစားနေမိတဲ့
ตาเนี่ยเบอาจารย์ยาเป็นตะนี่มาลูกชีอย่าตาโกติจิจาจาเปียวๆหน่ายตัวเนี่ยตุตะมี้โกเล็ดเสร็จไปเมลูจัญญาไล่ตะเดดิสกาจังตะเหมี่ยวลงอ้อๆตองเนี่ยชิดตัวราบ่อะเทตะมี้โกโลจินนาจังกาละตัวดิชีโกเล็ดฤมีซาจิเยตุเรเลตะบงจีบ่มินโดโลก่องเมียวฤชิมาบ่กว่าตุตุกะตะเชยดิตั้วจะตุตุชียาตาโกก้องสวาเปียวหน่ายจังติญปะมาบ่ดีคาตะเชยจีกะ มองเองก็บลูเลิกไปติดแต่เลยโหลไม่ไล่ดอกจนโกไรมีจีบีเปียวราโหลผีดาบ่ดีโดตะเทจีก็ก้าวมาบิคณะโหลซ่าไล่ปะอ๋อตะชาเปลี่ยนแปะติโกเลยมีจีอ่ะอ๋อมั้ยลิซ่าทะเพียงก้าวอ๋อจีบีเปียวละละยาดาบ่อะดาเนี่ยตะนี้มาลุเหลนเปียวติยอกยอกลาเปลี่ยนดิตุกะเลยชี้ยาตาโหลติเลยบ่ตะเทจีก็บลูยาตาเลยเปียวซ้ํามาอ๋อมองเยเยโหลไม่ไล่ดอกไอ้ลูก็ ลูกชายชูบาเดเยอันนี้ดิชูตัวดอกชินส่งนี่บาเดฉ่าตัวดอกค้าเรขะมะโลผีไล่เดดีดอกตะเทกะอั้นอาเต็มบีตะเกตีชาเสร็จๆไล่ปาละมองเยโกไดมิจิเดเนี่ยตุบาเยหุเปียวไล่ดอกลุเหลนเปียวกะบ่หอบบ่คะมะสินจินนั่นเนี่ยเวซุ่มแผ่ยะดาบาลุโซดอกตะเทจีกะซึนซาสินจินจิยงกะเลเนี่ยชี้ยะตาบ่ติติจาจาตีไหนเดโซดา ยงนายซาโดไม่ใช่หมองเยหรอกเปาะๆเลยดีดอกลุลิงกะเลก็ดีโลบาคะเนี่ยชี้ละละซะๆมายิ้มมี้เยยันกะเลတွေลาซ้าเลยရှိတယ်ยิ้มมี้เยยันเนี่ยဟာအချို့ကိုတိုက်ကြိုက်တတ်ပါတယ်တည့်အသိမိတွေကိုကြိုက်တတ်ကြတယ်လို့ပါပဲဒါကြောင့်လက်လက်ဆက်ဆက်မှာချီဟာချိုးချောင်းသိနိုင်ပါတယ်ရဲချို့သွားတဲ့အခါမှာတော့ရင်မီးတွေမလာတော့ဘူးဖြောက်မဲတာဝိုင်းအောင်ပြီးနေတော့တယ်ဖြောက်မဲဟာ ချင်းစော့စော့ရတာကိုကြိုက်တတ်တယ်။ဒါကြောင့်ရဲချို့သွားတဲ့ချီရရတာဟာချင်းစော့စော့ဖြစ်စားတစ်ချက်ချတင်နိုင်ပါတယ်။၆သွားတဲ့အခါမှာတော့ရင်မေးတွေရောဖြုတ်တွေရောမရှိတော့ဘူး။ကင်းလိုက်ချုံမျိုးသာလာပြီးစားကြတော့တယ်။ကင်းလိုက်ချုံများဟာခါရရတာကိုကြိုက်ပါတယ်။ဒါကြောင့်ချီဟာ၆သွားတဲ့အခါမှာခါရရတာရှိကြောင်းသိရပါတယ်ခင်ဗျားလို့ပြန်ဖြေလိုက်တယ်။အဲ့မှာဒီတတိကြီးကအလွန် အာရချင်းနဲ့သွားပြီးတော့ဘာပဲရဲ့မောင်ရဲလို့ရှီကျူးလိုက်ပြီးတမိကလေးရဲ့လက်စမ်းမအောင်ကွယ်ငါတမိနဲ့ထိုက်တန်တဲ့တို့သားကိုတွေ့ပြီးဟုလှန့်ခေါ်ပြီးပေးစားလိုက်တဲ့ပုံပြင်ကိုကျွန်တော်ဖွဲ့ဖွဲ့နေနေပြောထားကြောင်းစာဖတ်သူတွေ့ပါလိမ့်မည်။ဆောင်းပါးဖြစ်နေတော့ကြောင့်အိမ်မြသာပြောထားတော့လေတကယ်သူတို့ကိုပြောပြခဲ့စင်ကဒီထက်ရှည်လျားစွာတိုင်ဝိုင်းပြောပြသည်။မိမြပင်ရှည်လျားသောစကား
ตัวเยต้าพิสูจน์ดีกว่าจิตใจลีท้องสันได้มาลุ่ยดันด้วยป่าเวนี่ดีอายุจีดีลุยเอเชียมหัศจรรย์มุตัวอายุสั้นดีตัวตัวเอเชียก็เลยแท้ยิ่งเจียดีตมีกันเลยยกโชว์ดันด้วยเลยมาดันด้วยสาบิจังกันอารมณ์ใจอยู่เนี่ยเนี่ยเป็นยาชีหูมาส่วนนั่งจังอาเจียชีบีเห็นในจาระดีกว่าเลยตัวยาดีจันโนอัตุบิวบี จิมมี่ที่เช้ามาลูเลียนอยู่อีพีมาอยู่ที่กุนเซพีดีอยู่ที่กุนเซก้าลักษณะชิโก้ยิมมี่ยังยังจิมยาตาสัจจะดียิมมี่ยังยังอยู่ที่อชูจัดดีทูจังลักษณะชิดดีชูจังตียาดีตัวเด็กเลยบีก้าอยู่ที่กุนเซอีแต่ไม่มือตัดดีมาพิจารณาจังลักษณะชิมยาชูบัดดีทูจังยิมมี่ยังยังมีสัจจะดีองค์ยิชาดีตัวเด็กอพีมาแม่ไม่ยอมเนี่ยมาเนี่ยดี เช่นเดียวกันตั้งแต่ปีเจ้ามหาดอเบยิ่งไม่ยังมีสัตว์ที่ตัวเด็กถูกดึงตัวเชื่อในดียิ่งไม่ยังมีสัตว์จ้าชุมันที่ยาดีชุดตัวจ้ายิ่งไม่ยังมีสัจจะดีอีนั้นมีมาดีกว่ามาตุ้มยาวเนี่ยกว่าดีตัวเด็กจ้าเนี่ยยาดีจิ๋วเมื่อที่ตัดที่ยาเนี่ยมีกูยิ่งมาสาดเรื่องเลยต้องยาตีจ้าพี่จ้าตัวเด็กไม่ตีเด็กไป ทุนยาด้วยตัวเด็กก็เชื่อเรื่องว่าน่าเลี้ยงตียาดีมาจันโนอพอตัวก็เลยจูซายาดีแต่ข้าเดียนโนไม่ควรเท่านี้เพียงแต่อยู่ยาดีป้าเจ้าแม่ไม่ดีเยี่ยมเยี่ยมยามยาสัตว์จ้าชูมันดีดีเยี่ยมเยี่ยมยามป้าเจ้าสัตว์เลยชูโตจ้าเยี่ยมเยี่ยมยามยาสัจจะดีแต่ข้าเดียนโนป้าเจ้าก็เสด็จไปสิ่งเดียวเยี่ยมแม่พี่โตจ้าป้าเจ้าเยี่ยมแม่พี่เดียวก็เสด็จไปสิ่งเดียว
ဆတ်တီတို့တင်ကြားနေရသည့်ဂျီယိုမက်ထရီတက်တည်ပြနည်းများကိုအသုံးပြု၍တင်ကြားသည်စာဖတ်သူကတော့တလောက်လွယ်လွယ်ကလေးဟုထင်ကောင်းထင်လိမ့်မည်သို့သောမိသည့်မိခွန်းသည်မိသည့်အဖြစ်အတွက်လည်းမိသည့်အဖြစ်ကမိသည့်မိခွန်းအတွက်လည်းစတ်တီတို့ကိုအပြန်အလှန်တင်ကြားပေးရသည်မှာအတူကိုလက်ဝင်လာသည်အေးလေစတင်ရုံမဟုတ်ပဲစိတ်ကိုပါတင်ချင်ရင်တော့ဒီလိုပဲ ပြန်မခံရမှာပဲဟုစိတ်ကိုအတင်းရသည်နောက်တစ်ခုကတော့ပုံပြင်မဟုတ်ဘူးသို့သောအတူကလေးတိမ်မွေ့တိစကားအရှိရှာကလေးစုခန်းဖြစ်သည်တနေ့မှမင်းတို့မင်းကြီးကရော့အတွင်းဝင်ဥဖိုးလိုင်းကိုအမေတို့ရှိတဲ့ဟေးဖိုးလိုင်းဆိုတော့ဖျားပေါ့မရှိတာထက်မသိတာခက်တယ်ဆိုတာဟုတ်သလားကွယ်လို့ဆိုတော့ဥဖိုးလိုင်းကဟုတ်ပါတယ်ဖျားလို့ရှောက်တယ် မင်းတို့မင်းကြီးကမသိတာထက်ခက်တာကိုရှိသေးလားကွယ်ဆိုတော့ရှိပါတယ်ဖရားတဲ့ဘာများလဲကွယ်မောင်မင်းဥဖိုးလိုင်ကမလောက်တာပါဖရားဟုတ်ရှောက်တယ်ဘာကြောင့်မလောက်တာကပေါ်ပြီးခက်ပြန်တယ်လဲကွယ်လို့ကွင်းဆက်ပြီးအမေတို့ရှိပြန်တော့ဥဖိုးလိုင်ကမရှိတာလဲရှိအောင်လုပ်ရင်ရှိပါတယ်ဖရားမသိတာလဲသိအောင်လုပ်ရင်သိပါတယ်ဖရားမလောက်တာကတော့ဘာမှမဖြစ်နိုင်တော့မှာမဖြစ်နိုင်တော့တာမို့ အခက်ဆုံးဖြစ်ပါတယ်ခင်ဗျာလို့တန်တူးတင်လိုက်တယ်ဒီတော့မင်းတို့မင်းကြီးကတိုးပေတဲ့ဥဖိုးလိုက်တိုးပေတဲ်ဖိုးလိုင်းလို့ပြောပြီးလက်စွပ်တို့တခွင်းကိုရှုပ်ပြီးပညာစုရှင်းမြင့်တော်မူတယ်ဒီစကားရှိရှာခန်းကိုတဆင့်စီရှင်းရှင်းလင်းလင်းဖြစ်အောင်ရေးကြစကားရှိရှာခန်းလေးဆိုကြမြတ်တော်အဖွင့်ပိုင်းနဲ့တပိုက်စီခွင်းပြီးရှင်းနေအောင်ရေးစားစမ်း